မြန်မာမီဒီယာကဏ္ဍကိုကြားမရေးရရှုထောင့်ကနေချင်းကက်လေ့လာပြီးပထမဆုံးသူတေသနာစာရန်အဖြစ်ထုတ်ပြန်လိုက်တာဟာမြန်မာနိုင်ငံအမျိုးသမီးတရင်သမားများအဖွဲ့နဲ့နိုင်ငံတကာမီဒီယာထောက်ပံ့ရေးအဖွဲ့တွေရဲ့ကြိုးပမ်းချက်တစ်ခုဖြစ်ပါတယ်။ဒီလေ့လာချက်ကို2000ခုနှစ်ကုန်ကဏ္ဍမှာထုတ်ပြန်လိုက်တာဖြစ်ပေမဲ့မီဒီယာမှာအမျိုးသမီးတွေရဲ့အသံပါဝင်မှုတွေမီဒီယာကလည်းအမျိုးသမီးတွေ
ပြဿနာရက်ပဲနောက်ရက်ဆာ့ချ်တစ်ခုမှာလဲမအားတို့ဒီပြဿနာရက်ပဲတွေ့ရတယ်ဘာလို့လဲဆိုတော့နိုင်ငံမှာဟိုပြဿနာရက်တွေကတူနေပြီအဲ့ဒီပြဿနာရက်တွေကိုမဖြေရှင်းနိုင်သေးတဲ့အတွက်အမအားတို့တိုးတက်မှုမရှိဘူးတိုးတက်မှုမရှိတဲ့အခါမှာနောက်နှစ်ထပ်ပြီးတော့ရက်ဆာ့ချ်လုပ်လဲသူဒီပြဿနာရက်ပဲတွေ့တယ်နောက်နှစ်ထပ်ပြီးတော့ရက်ဆာ့ချ်လုပ်လဲဒီပြဿနာရက်ကိုပဲစင်စင်တွေ့
ပြောင်းလဲတဲ့စာတိုင်းမှာတော့အထွေထွေသတင်းကဏ္ဍကိုပဲဦးတည်လေ့လာထားတာဖြစ်ပြီးတော့သတင်းဖော်ပြမှုတွေမှာအမျိုးသမီးတွေရဲ့အတန်ကိုဖော်ပြပေးနိုင်မှုကနည်းနေတော့မယ်ဆိုတာကိုနှစ်ထောင်စံငါခုနှစ်အတွင်းမှာထုတ်ပြန်ခဲ့တဲ့ဂျာမန်တန်းလူညီမကြီးကိုရရဲ့ရုံမထွက်တာအစဉ်လာသူတည်တနာစာတိုင်းကတက်တည်ပြပါရယ်အခုထုတ်ပြန်လိုက်တဲ့စာတိုင်းမှာတော့အထွေထွေသတင်းကဏ္ဍကိုပဲဦးတည်လေ
ချက်ချောက်ရာဂိုင်းနှုံးမဲရှိနေတာကိုတွေ့ရပါတယ်။ကျမတို့ရဲ့လေ့လာမှုကအခြားသောလေ့လာမှုတွေလိုပဲကျမရေးရာကွာဟာချက်ရှိနေတဲ့ဆိုတာကိုသင်ဟပ်တာပဲဖြစ်ပါတယ်။အမျိုးသားတွေကလူမှုဝန်ကျင်မှာလွှမ်းမိုးနေတယ်ဆိုတာနဲ့အမျိုးသမီးတွေကအများပြည်သူဆန်ရာဝန်ကျင်တွေမှာရှင်ကျင်းမှုရာကန့်သက်ခံထားရပြီးတော့မျိုးဆက်ပွားတဲ့နေရာဖြစ်စေမိခင်တွေဖြစ်နေအခြားအင်ရှင်မတွေလိုနေရာတွေမှာပ
င်းကျင်ရဲ့တတ်မှတ်မှုကမီဒီယာမှာထင်ဟပ်တာပဲဖြစ်ပါတယ်အမှုပညာသတင်းတွေမှာအမျိုးသမီးတွေကရာဂိုင်နှုန်းများများပေါ်ပြခံရပေမဲ့ပညာရေးဆိုင်ရာတွေကျွမ်းကျင်မှုဆိုင်ရာတွေစတဲ့အကြောင်းအရာတွေမှာတော့အမျိုးသားသတင်းရင်းမြစ်တွေများများသုံးတာကိုတွေ့ရပါတယ်။ပြီးတော့အမျိုးသမီးတွေရဲ့အတန်ကိုပေါ်ပြပေးတဲ့ရာဂိုင်နှုန်းတွေကတိတ်အတက်ကြမရှိသလိုပဲတစ်ဖက်မှာလည်းမီဒီယာတွေမှာအမျိုးသမီးတွေကိုပုံဖော်နေတာတွေကတမယိုးကြပေါင်တွေထဲမှာရှိနေစေဖြစ်ပါတယ်။ဒါဟာမြမယဉ်ကျေးမှုအရအမျိုးသမီးတွေရဲ့အမျိုးသားတွေကိုဦးစားပေးလို့ရှိတာဦးဆောင်သူနေရာတွေမှာလည်းအမျိုးသားအများစုရှိနေတာတွေအမျိုးသမီးတွေကိုအာရမမှုရဲ့သားကောင်ဒါမှမဟုတ်အားနွယ်သူဖြစ်ခံရသူဖြစ်ဖော်ပြတဲ့သတင်းအကြောင်းအရာတွေကဒါများပြတဲ့အကျိုးဆက်တစ်ခုလည်းဖြစ်ပါတယ်။လာမယ့်နှစ်တွေမှာတော့အမျိုးသမီးတွေရဲ့ခေါင်းဆောင်နိုင်မှုတွေ၊ကဏ္ဍအသီးသီးမှာပါဝင်နိုင်မှုတွေ၊တမယိုးကျသတ်မှတ်ချက်တွေကိုကျော်လွှားသွားနိုင်သူဖြစ်ပုံဖော်မှုတွေအားကောင်းလာမလားဆိုတာကိုတော့ဆက်လက်စောင့်ကြည့်အောင်မှာဖြစ်ပါတယ်ရှင်။